मशी राठ मती राख मशी जेंदी खती थो तो मती जेंदी ओ युए खई थो जा शे लुजी तुमा म्यागा मशी राठ मती राख हो सगवों सो थो युखे चारी ई सगवों ई सोलो ये मा यो यो मती चेंठ मती तचेंगो पौन्यों लोजें फिपाई मिमी मेटती पिन्या को मती चेंमा अखम होबा लुराइनी पिन्या जे टाइंग को मेटत मती नाइमा को ज्वांजिन या पिन्या नाइता लेगमा चाबे मी मिया पूदी तो म्यू श्वा लें साथी तो बोले मती नाइमा तो दो मती चेंमा सेब्या सिया अखम हो तो जा मती लिए मे मसनी से हुए बें सोयो सगाशी एंड एमा मशीजें मप्ये सोंचें दी कई तो दो एमा मशी मप्ये सों दी वो एंडा ते उ का मती चें दी वो युए कई अमन सेंसे ती ते मारिये तुम हो ती वालिये मती टा मुझा कच्चें पिती मती नाइं दी गो मती चें बा प्यादना महो दोले ती दें ती थाई वालिये मती टमुदा प्यतना प्यदी तो मती डे तो दूधी टफ्फा दागो ढोखा प्यसे ही टकाटे यंवे लुवम्याकु अन्नाव अश्च प्यसे दी प्योया कह मैं प्योया अखने बीचे नंचे प्यसे दी अचोरी लुमु ससे ये नाय अटोवे मती दा सुयावे टफ्फा दाटो सिब्यसिया प्यसे दी सोगा लोसे पे प्यूमुझे महोदी टायाओ सोगा तके तो पिने टपेदी टोपिये म्योगो लू अटो म्याम्याबे मजाखना जोंबू चाबे मी अचो तपे पांदे ससाये ने पत्तयुए जोंटुए यादती तिन्ये निरे चनो इंदु तीचुंदु टू चावलादी केमे येनी तुरो महोपा तामें तीयोंगा पिबादी तुने अडु လူတုံးရကိုလည်းခေါ်လာသည်ထို့လူများကိုကျွန်တော်နှင့်မိတ်ဆက်ပေးခြင်းရွေးပါဟုဆိုသည်ကျွန်တော်ခီဦးချိုပြပါသည်အေကမ်မှာထိုင်ကြစေပြီးအေခံပါသည်မိတ်ဆက်ပေးသည်ကိုလည်းလေးလေးစားစားနှင့်ဝမ်းပန်းတတခံယူပါသည်တင်းတနည်းဖြစ်အောင်လည်းစကားစမြည်ပြောပါသည်သို့တော့ထို့သို့စကားပြောနေစမှာပင်ဧည့်သည်တဦးကခေါ်လာသူကို ဘလို့လဲရမလားဟုမေးပါသည်သူတို့ဘာကိုဆိုလိုသည်ကိုကျွန်တော်မသိပါဧည့်သည်ခေါ်လာသူကသူ့လူမျိုးကိုမြည်တို့ပြောပြီးခေါ်လာသည်မသိကျွန်တော်နှင်းလဲတိတ်ရင်းနှီးသည့်လေတန်းဖြင့်ဆရာအရက်ကလေးပါလိရှင်လောက်ပါအောင်ဟုဆိုသည်ကျွန်တော်တိတ်ကိုအံ့ဩသွားရသည်ကျွန်တော်အိမ်မှာအရက်လုံးဝမရှိပါကြောင်းရင်းတို့လဲတောက်လီတောက်တာမရှိပါကြောင်းကျွန်တော်ရှင်းပြလိုက်ရသည် သို့သောဧည့်သည်လို့သူကပြီးမသွားပါဒီနားမှာဝယ်လို့ရသလားဟုမေးသည်ကျွန်တော်ကမသိကြောင်းဖြစ်သည်ခေါ်လာသူကရှိကြောင်းဝယ်၍ရကြောင်းပြောပါသည်ကျွန်တော်သူတို့ကိုဖိတ်ခေါ်ထားသည်လည်းမဟုတ်ပါဤသို့လည်းအတူတွဲပြီးစားတောက်ခူးခြင်းမရှိပါထို့ကြောင့်ကျွန်တော်မှာဝယ်ပေးရန်တာဝန်မရှိပါဤသို့ပြောဆိုနေကြသည်ပင်ကျွန်တော်အတွက်စိတ်အနှောက်အယှက်ဖြစ်နေရပါပြီ ကျွန်တော်အခြေအနေကိုအခက်ခဲ၍ဝဲတိုက်မိပုံမရှိတော့ကြောင့်အဲ့ခေါ်လာသူကပင်သူ့ဝိတ်ထဲမှာပတ်စံထုတ်၍သူတို့အထဲမှာငေးရွယ်သူတူကိုသွားအဝဲခံသည်အိမ်ရှင်ဖြစ်သောကျွန်တော်မှစိတ်ပြတ်စွာကြည်နေရသည်ခဏကြာတော့သွားဝဲခံသူအဖြူဒဗလင်းနှင့်ပြန်ရောက်လာသည်ဆရာကျွန်တော်တို့ကိုဖန်ကွက်ကလေးတော်ကူညီပါအောင်ဗျာဟုဆိုသည်ကျွန်တော်အိမ်ပေါ်တွင် အရဝိုင်းဖွဲ့ဖို့စီစဉ်နေကြပါပြီထို့ပုဂ္ဂိုလ်မှာအသင့်အပြင်လေးစားလောက်သောပုဂ္ဂိုလ်ဖြစ်၍အတော်ခတ်ပါသည်ကျွန်တော်ဇနီးကကျွန်တော်တီးမခန့်နိုင်ဖြစ်ပြီးပြောမိဆိုမိကိုဆို၍မလိုလားတော်လဲဖန်ကွက်ရှိချောင်းပြောပြီးထုတ်ပေးပါသည်အဲခေါ်လာသူကပင်စာချက်နေသောကျွန်တော်သားကိုရေအယူခိုင်းပါသည်တားကရေခတ်ပေးရသည်အဲကန်းရှိရင်စာချက်နေသောကျွန်တော်သမီးလဲနောက်ဘက်သို့ဝင်သွားရပြီကျွန်တော်မိသားစု
ကိုယ့်အိမ်ကိုရမှာလွတ်လပ်စွာနေပိုင်권ကလေးဆုံးရှုံးသွားရပြီ။ကျွန်တော်ကိုမတရားတသက်အနိုင်ကျင့်နေကြသည်ဆော်ကားနေကြသည်ဟုခံစားရသည်။သို့သောသူတို့ပြောနေသည်မှာကျွန်တော်ကိုလေးစားကြောင်းကျွန်တော်စာရီကိုဖတ်ပြီးကျွန်တော်နှင့်ယင်းဤခင်မင်လိုကြောင်းဖြစ်သည်။ကျွန်တော်ရေးထားသည့်ဝတ္ထုတို့ဝတ္ထုရှည်များအကြောင်းကိုလည်းပြော၍ချီးကျူးကြသည်။ကျွန်တော်မှာစိတ်ဆိုးရခက်ကုန်ယူရခက်ဖြစ်နေသည်သူတို့ကတော့ကျွန်တော်ကိုလာပြီးချီးမြှောက်နေကြခြင်းဖြစ်သည်ကျွန်တော်ကတော့အစော်ကားခံနေရသည်ဆရာတောက်ပါအောင်ဟုသူတို့အရက်ကျွန်တော်ကိုတိုက်သည်ကျွန်တော်မတောက်ချောင်းပြော၍ညင်သည်ကျွန်တော်ဇနီးကတော့အာနာ၍အိမ်မှရှိသည့်စားစရာအချို့ကိုပင်သူတို့အမိအဖြစ်အသုံးပြုနိုင်ရန်တားကိုလာအချခံသည်သူတို့အတွက်ပို၍စူပြေမြိုင်ဆိုင်သွားသည်စားလိုက်ကြတောင်းလိုက်ကြကျွန်တော်ကိုလေးစားကြောင်းပြောလိုက်ကြနှင့်စော်ကားနေကြပါသည်ညကိုနိုင်အထိမပြန်သည်ကလေးတွေလည်းစမချက်ရကျွန်တော်လည်းစမရရကိုနိုင်ခွဲလောက်တွင်စစောကအရက်သွားဝယ်ခိုင်းတော့သူတို့ထဲကသူ့ကိုပင်နောက်တစ်ပိုင်းသွားဝယ်ခိုင်းပြန်သည်လွန်ပြီးဟုကျွန်တော်ထင်သည်သို့သောအယိုးဆွဲနေသောမြန်မာလူမျိုးတို့၏အာဏာတတ်သောအကျင့်အရာပြန်ကြတော့ဗျာဟု၍ပြောရမှာနေရမှာခံနေသည်အဝဲသွားသူပြန်ရောက်တော့ဆက်တောင်းနေကြပြန်ဇေနာဤထိုးသည့်အထီးမပြန်ကြသည်အယက်မူသူတို့၏ထုံးစံအတိုင်းပြောသည့်စကားတွေကလည်းထက်နေသည်ခြေချူစကားတွေကလည်းထက်နေကြပြီအချို့စကားလုံးတွေကလူတီထက်ပူ၍အချွဲအနှွဲတွေအမြောက်အပင်တွေနဲ့မှမတောက်သူတို့အတွက်နားရှက်စရာဖြစ်လာပြီကျွန်တော်စာရေးချိန်ပို့တာမကကျွန်တော်မိသားစုအိတ်ချိန်ကိုပါထိပါလာပြီကျွန်တော်ကအလိုက်တင်စကားပြောရသည်မှာအိတ်ချိန်ရောက်ပြီဖြစ်ကြောင်းပြန်ကြဖို့အကြောင်းများကိုမရိုင်းမပြစေဘဲသူကဝိုက်ခါပြောပါသည်မရပါဆရာနှင့်စကားပြောရသည်မှာမဝနိုင်သေးကြောင်းတန့်ဖို့ရှိကြောင်းတွေပြောပြီးစက်တိုက်တောင်းနေကြသည်အမှန်စစ်စစ်ကျွန်တော်ကဘာတကူမြဟုတ်ဒီပတိပြောရသည်မဟုတ်သူတို့ကြီးသာပြောနေခြင်းဖြစ်သည်ကျွန်တော်ကထိုင်ပြီးစိတ်ညစ်နေရခြင်းဖြစ်သည်ဆယ်နှစ်ကျော်သောအခါကျွန်တော်ဇနီးနှင့်သားသမီးများကိုမနှက်ကြောင်ဆော့ဆော့သွားရမှာအိတ်ကြဟုကျွန်တော်ကပြောသည်ကျွန်တော်ယင်ထဲမှဒေါသကြောင့်ကျွန်တော်လေတံမာလာသည်သူတို့ကမတိတက်၁၇နှစ်ထိုးတော့ဒီမခံနိုင်တော့ပါကျွန်တော်ကိုတိတ်လေးစားကြောင်ပြောနေသူဟာလေးစားရင်ပြန်တော့ဗျာဟုပြောလိုက်မိပါသည်ခေါ်လာသူကမှန်ကြောင်ပြန်ကြဖို့တင့်ပြီဖြစ်ကြောင်သူကတော့ကျွန်တော်နဲ့ညီကိုလိုချစ်ခင်သူဖြစ်၍ဤအိမ်မှာပင်ညအိမ်လည်းရင်ဖြစ်ကြောင်ပြောသည်အတော်စိတ်ပြည့်စရာကောင်းသူဖြစ်သည်ကျွန်တော်အာမနာနိုင်တော့ပါအားလုံးအတူတူပင်ပြန်တင့်ကြကြောင်ပြောလိုက်ရသည်ထိုခါကျမှဦးတော်ချောများတယောက်ကိုတယောက်တွဲပြီးပြန်သွားကြသည်ကျွန်တော်မှအတော်ပင်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ကြံခဲ့ရသည်မိတ်ဆက်သည်နေ့မှပင်မိတ်ပြတ်သွားရသည်ကျွန်တော်ဝမ်းမနေပါဤကဲ့သို့သောပုဂ္ဂိုလ်များ၏လေးစားမှုကိုလည်းကျွန်တော်မခံခြင်းမှမတိတချင်မှလွန်စွာခတ်ပါ၏မတိတချင်မှလည်းအမျိုးမျိုးရှိအချို့ကအာနာမှုမရှိ၍မတိတတ်ခြင်းဖြစ်သည်အချို့ကအာနာတက်လုံးအားကြီး၍မတိတတ်သူများလည်းရှိသည်အချို့ကြတော့တကူကောင်းဆန်၍မိမိ၏အကျိုးစီးပွားကိုသာရှည်တန်းတင်လွန်သောကြောင့်မတိတတ်သူများလည်းရှိ၏မိယထာမောတောကစီရာတွင်မတ်တက်ရည်နေသူများရှိပါလျက်ဒူးထောင်ပေါင်ကားပြီးနှစ်ယောက်စာနှစ်ယောက်ကိုတယောက်ထဲထိုင်နေသူများလည်းရှိကြပါ၏သူတို့ဘာကြီးအခြေအနေနဲ့အရေးအကဲကိုနားမလည်တော့ကြောင့်မတိတချင်းလည်းရှိ၏သူများအိမ်ရုံးစသည်တို့ကိုတွား၍လူတစ်ပတ်သားအလုတ်ပြောင်းအချိန်ကြာမြင့်စွာစကားပြောနေခြင်းမှလည်းမတိတချင်းပင်ဖြစ်၏အချို့သောသူများမှာအရေးကြီးသောအလုတ်တော်ဝင်ကိုအချိန်နှင့်လူ၍တုံနေကြရ၏အချိန်တိုင်းတန်ဖိုးရှိနေသည်အကင်မသောတိတက်သူသည်မိမိ၏အကြောင်းကိစ္စရှိ၍သွားသည့်တိုင်အောင်လိုရင်းတူရှင်ပြော၍သူတစ်ပါး၏အချိန်ကိုမထိခိုက်စေဘဲပြန်၏မတိတက်သူကဘာမျှအရေးကြီးသောအကြောင်းမရှိဘဲနှင့်
အဖိုးမတန်သောစကားများကိုအကြာကြီးပြောပြီးသူတစ်ပါးကိုတန်ဖိုးရှိသောအချိန်ကိုဖြုံတီးပစ်တတ်လေသည်သူတစ်ပါးအိမ်နေသည်ကိုမလိုအပ်ဖဲနှောက်ယှက်ခြင်းသူတစ်ပါးလင်မယားချမ်းမှပြဿနာဖြစ်အောင်နောက်ပြောင်ကြည့်စေခြင်းအချိန်ဤအချိန်ခါနှင့်အကြောင်းချင်းရာတို့ကိုတတိမထားပဲလူတို့အားနောက်ပြောင်ခြင်းကုညီဆောင်ရွက်တင်သည်ကိုမကူညီပဲနေခြင်းမပြောတင်သောစကားများကိုအချီအနှီးမသိပဲပြောဆိုနေခြင်းမထိုင်တင်သောနေရာမှာကြာရှည်စွာထိုင်ခြင်းမပြုတ်တင်သောအမှုကိုပြုခြင်းစသည်ဖြင့်တတိမထားလျင်မသိတတ်မှုအမျိုးမျိုးကိုဖြစ်စေတတ်၏သူတစ်ပါးမသိတတ်သည်များရှိသလိုကိုယ်တိုင်လည်းမသိတတ်သည်များမကြခဏကျွလွန်မိတတ်၏ထို့ထဲတွင်ကျွန်တော်လည်းအပါအဝင်ဖြစ်၏ကျွန်တော်ဇာတိရွာမှနေစဉ်ကကျွန်တော်မိတ်ဆွေလင်မယားဤအိမ်တို့ညတိုင်းအလေသွားလေရှိသည်သူတို့ကလည်းလှလှလလရှိပါ၏မလလျင်မျောနေတတ်သည်ညနေ၍ကြံ့ငိမ့်တက်လျင်တော့ပြန်ဖို့ကောင်းသည်ထို့သောကျွန်တော်ညတိုင်း၁၇နာရီကျော်မှကြီးအိမ်ပြန်သည်၉နာရီဆိုလျင်အခြားသူများအလုံးပြန်ကြပြီကျွန်တော်ကတော့ဧကန်တန်လျာခုံတွင်ထိုင်လိုက်လှဲလိုက်နှင့်နေသည်ညစဉ်ဖြစ်၍ပြောစရာစကားများလဲများများရှိသည်မဟုတ်ပြန်အိပ်ရမှာပြင်းသည်နှင့်ထိုင်နေခြင်းဖြစ်သည်ကျွန်တော်မပြန်သမျှသူတို့လင်မယားမအိပ်ကြရကျွန်တော်ပြန်မှအိပ်ရသည်ကျွန်တော်မိတ်ဆွေများမှာလေသမားဖြစ်၍မနက်9နာရီတွင်အစောကြီးထပြီးတောသို့ထွက်ရသည်ကျွန်တော်ကတော့အာလတ်သူဖြစ်၍နေမြင့်အောင်အိပ်သည်ယခုကြီးမှပြန်၍အာနာနေမိသည်ဇာတိရွာသို့ပြန်စင်ကထိုအကြောင်းကိုထိုလင်မယားအားပြန်ပြောပြရာအင်းမင်းအလုရလို့ရွာကထွက်သွားမှာပဲတို့အေးအေးဝါတော့တာပါပဲကွာဟုလင်ဖြစ်သူကရီရီမွတ်မွတ်ပြောရှာသည်သူတို့အတော်ဒုက္ခဖြစ်ခဲ့ကြပေမည်ကျွန်တော်လည်းမတိသာဆူရွာစွာသူတစ်ဖက်သားဒုက္ခဖြစ်အောင်ခက်ခဲမှုပါသည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့သာရေးဆရာလင်ရင်းသားစောချေရေးသားထားတဲ့စကားပုံမှပေးတော်အတွေ့အမြင်စာအုပ်မှမရှိတာထက်မသိတာခန့်လို့အမိရတဲ့စောင်းမလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါရယ်ခင်ဗျာ။နာဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါရယ်ခင်ဗျာ။နာဆင်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။